ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များငါဆိုခဲ့သည့်အတိုင်းငါနောက်လိုက်တော်သူများသည်များပြားတော်လဲငါကိုအမှန်တကယ်ချစ်တော်သူများသည်နေပါ၏အချို့ကကိုရော့ကိုကျွန်ုပ်မချစ်ခဲ့ပါကထိုမြကြီးမားသောအဖိုးအခါကိုကျွန်ုပ်ပေးဆက်ခဲ့ပါမည်လောကိုရော့ကိုကျွန်ုပ်မချစ်ခဲ့ပါကဤအချိန်ထိနောက်သို့ကျွန်ုပ်လိုက်ခဲ့ပါမည်လောဟုပြောကောင်းပြောကြပေမည်သင်တို့သည်အကြောင်းပြချက်များစွာဧကံမုတ်ချရှိကြပြီးသင်၏ချစ်ချင်းမြတ်တာသည်ဧကံမုတ်ချအလွန်ကြီးမား၏သို့သောငါတို့သင်တို့ချစ်ချင်းမြတ်တာ၏အနှစ်သာရသည်မြည်သည့်အရာဖြစ်သည်။ချစ်ချင်းမြတ်တာဟုခေါ်ဆိုသည့်အရာသည်ဖြူစင်ပြီးအပြစ်အနာစာကင်းသောစိတ်ခံစားမှုတစ်ခုချစ်ရန်ခံစားရန်နှင့်ထောက်ထားရန်သင်၏စိတ်နှလုံးကိုသင်အသုံးပြုသည့်အခိုက်ကိုရည်ညွှန်းပေသည်။ချစ်ချင်းမြတ်တာတွင်တတ်မှတ်ချက်များမရှိအတားအဆီးများမရှိသကဲ့သို့အကွာအဝေးမရှိပေ။ချစ်ချင်းမြတ်တာတွင်တန်တရားစိတ်မရှိလှည့်ပြားခြင်းမရှိသကဲ့သို့ကောက်ကျစ်စင်နေခြင်းမရှိပေချစ်ချင်းမြတ်တာတွင်အယောင်းဝယ်မရှိသကဲ့သို့မဖြူစင်သည့်အရာမြည်သည့်အရာများမရှိပေသင်ချစ်ပါကလှည့်ပြားမည်မဟုတ်မကြေမနက်ဖြစ်မည်မဟုတ်တစ္ဆာဖောက်မည်မဟုတ်ပုံကံမည်မဟုတ်အတင်းတောင်းဆိုမည်မဟုတ်သို့မဟုတ်တစုံတစ်ခုကိုရရှိဖို့ပမာဏတစ်ခုခုကိုရရှိဖို့စ조사မည်မဟုတ်ပေ။တင်ချစ်လင်တင်သည်တင့်ကိုတင်ဝမ်းမြောက်ဝမ်းသာစက်ကပ်မြုပ်နှံလိမ့်မည်။အခက်အခဲကိုဝမ်းမြောက်ဝမ်းသာခံစားလိမ့်မည်။တင်သည်ငါနှင့်တဟဇာတာဖြစ်လိမ့်မည်။ငါတို့တင်၌ရှိသမျှအားလုံးကိုစွန့်လွတ်လိမ့်မည်။တင်ဤမိသားစုတင်ဤအနာဂတ်တင်ဤငယ်ရွယ်နှုပြုံမှုနှင့်သင်ဤအိမ်တော်ကြီးကိုစွန့်လွတ်လိမ့်မည်။ထို့သောမဟုတ်ပါကသင်ဤချစ်ချင်းမြတ်တာသည်ချစ်ချင်းမြတ်တာလုံးဝဖြစ်မည်မဟုတ်ပဲလှည့်ပြားခြင်းနှင့်တစ္ဆာဖောက်ခြင်းတို့သာဖြစ်ပေမည်။သင်ဤချစ်ချင်းမြတ်တာသည်မြည်သို့သောချစ်ချင်းမြတ်တာမျိုးဖြစ်သည်။ရှင်သည်စစ်မှန်သောချစ်ချင်းမြတ်တာလော။ဒုတိမဟုတ်အယောင်ဆောင်လော။မြည်မြသင်စွန့်လွတ်ပြီးပြီနီ။မြည်မြသင်ပူဇော်ပြီးပြီနီ။ငါသည်တင့်ထံမှချစ်ချင်းမြတ်တာမြည်မြရရှိပြီးပြီနီတင်သိသလားတင်တို့ဤစိတ်နှလုံးများသည်မကောင်းမှုတစ္ဆာဖောက်ခြင်းနှင့်လှည့်ပြားခြင်းတို့ဖြင့်ပြည်နေလေသည်ပြီးလျင်ထိုသို့ဖြစ်နေသည်ဖြင့်တင်တို့ဤချစ်ချင်းမြတ်တာမြည်မြသည်မဖြူစင်သည်တင်တို့သည်ငါအတွက်အလုံလောက်ဆွတ်လွတ်ပြီးဖြစ်သည်ဟုထင်မှတ်ကြ၏ငါအတွက်တင်တို့ဤချစ်ချင်းမြတ်တာသည်လုံလောက်နှစ်ပြီးဖြစ်သည်ဟုသင်တို့ထင်မှတ်ကြ၏တို့ရာတွင်ထိုသို့ဆိုပါကသင်တို့၏စကားများနှင့်လုံရက်များသည်အဘဲကြောင့်အမဲပုံကန်တတ်ပြီးလှည့်ပြားတတ်သည်။သင်တို့သည်ငါနောက်လိုက်ကြတော်လဲငါ၏နှုတ်ကပတ်တော်များကိုအတိအမှန်မပြူကြပေ။ဤအရာကိုချစ်ချင်းမြတ်တာဟုမှတ်ယူသလော။သင်တို့သည်ငါနောက်လိုက်ကြတော်လဲငါကိုဘေးဖယ်ထားကြ၏။ဤအရာကိုချစ်ချင်းမြတ်တာဟုမှတ်ယူသလော။သင်တို့သည်ငါနောက်လိုက်ကြတော်လဲငါကိုအယုံကြည်ကဲမဲ့ကြသည်။အီယာကိုချစ်ချင်းမြတ်တာဟုမှတ်ယူသလော။သင်တို့သည်ငါနောက်လိုက်ကြတော်လဲငါ၏တည်ရှိခြင်းကိုလက်မခံနိုင်ကြကြီ။အီယာကိုချစ်ချင်းမြတ်တာဟုမှတ်ယူသလော။သင်တို့သည်ငါနောက်လိုက်ကြတော်လဲငါအဘယ်သူဖြစ်သည်ဆိုသည်နှင့်သင်လျော်စွာငါကိုမဆက်ဆံကြတကယ်သူအလှဲ့တိုင်းတွင်သင်တို့သည်ငါအတွက်အမှုရာများခက်ခဲစေကြသည်ဤရာကိုချစ်ချင်းမြတ်တာဟုမှတ်ယူသလောသင်တို့သည်ငါနောက်လိုက်ကြတော်လဲကိစ္စရတိုင်းတွင်ငါကိုလှည့်စားဖို့နှင့်လှည့်ဖျားဖို့သင်တို့ကြိုးစားကြ၏ဤရာကိုချစ်ချင်းမြတ်တာဟုမှတ်ယူသလောသင်တို့သည်ငါကိုအစေခံကြတော်လဲငါကိုမကြောက်ကြဤရာကိုချစ်ချင်းမြတ်တာဟုမှတ်ယူသလော။သင်တို့သည်အချက်အားလုံးနှင့်အရာအားလုံးတွင်ငါကိုဆန့်ကျင်ကြသည်။ဤအရာအားလုံးကိုချစ်ချင်းမြတ်တာဟုမှတ်ယူသလော။သင်တို့သည်များစွာစက္ကပ်မြုပ်နှံကြပြီဖြစ်သည်။ဤသည်မှမှန်၏။သို့သောသင်တို့ကိုငါတောင်းဆိုသောအရာကိုသ
တင်တို့လုံးဝလက်တွေ့မလုံဆောင်ခဲ့ကြပြီ။ဤရာကိုချစ်ချင်းမြတ်တာဟုမှတ်ယူ၍ရနိုင်သလား။စိတ်ဆက်သေးကြသောတွက်ဆမှုကတင်တို့အတွင်းတွင်ငါကိုချစ်ချင်းအရေးအယောင်စိုးစင်းများမရှိသည်ကိုပြသ၏။နှစ်ပေါင်းများစွာအမှုပြုပြီးနောက်နှင့်အာလုံသောနှုတ်ကပတ်တော်များစွာငါထောက်ပံ့ပြီးသည့်နောက်တွင်တင်တို့မြင်များအမှန်တကယ်ရရှိပြီးပြီနီ။ဤရာသည်တေချာပြန်စဉ်းစားတိုက်သည်မဟုတ်လောငါသည်တင်းတို့ကိုစိုးဆုံးမ၏ငါထံသို့ငါခေါ်သောသူများသည်ဖောက်ပြန်ပျက်စီးစေခြင်းမခံရဘူးသောသူများမဟုတ်ရှင်းထက်ငါရွေးချယ်သောသူတို့သည်ငါကိုအမှန်တကယ်ချစ်သောသူများဖြစ်သည်ထို့ကြောင့်တင်းတို့သည်တင်းတို့၏စကားများနှင့်လှုပ်ဆောင်ချက်များတွင်တတိဝရိယရှိရမည်ဖြစ်ပြီးစီးမကျော်ဖို့ရန်အလို့ငါတင်းတို့၏ရွေးချယ်များနှင့်အတွေးများကိုစမ်းစစ်ရမည်ဖြစ်သည်။နောက်ဆုံးသောကာလ၏အချိန်အခါတွင်ငါ၏အမျက်ဒေါသသည်တင်တို့ထံမှလုံးဝမထွက်ခွာမည်ကိုဆိုရသဖြင့်တင်တို့၏ချစ်ချင်းမြတ်တာကိုငါ၏ရှေ့မောက်တွင်ပူဇော်ဖို့အစွမ်းကုန်ကြိုးစားကြလော့။